စခတ်ပါပြီအလုံးမင်္ဂလာပါဒီနေ့ကတော့စကူသွားခတ်မှာပါပိုးနေလိုက်ခဲ့ပေးအောင်နော်စကူခတ်တဲ့ဆိုင်မှာလူတွေများနေလို့အယုံလဲတွားကောက်လိုက်သေးပါတယ်ခုမခက်ခေရုပ်လေးကောက်လာအောင်လုံးလေးပြန်လေအေးလေးလုံးတော့ရပြီခုနကစီအောင်ကုန်သွားပါလေရှင်ကဲစခတ်ပါပြီပထမအချိန်ခတ်တာမကြိုက်လို့နောက်တစ်ခေါက်ထပ်ခဲ့ပါတယ်ဘလိုင်းပေါက်လိုချင်လို့ခတ်တာဘလိုင်းပေါက်တော့မပေါက်ခဲ့ပါဘူး။ဘာနေနေကြိတ်ပါတယ်။အိမ်လေးပြန်ပြီဆိုတော့စတစ်ခတ်ထားပြီးရပါမယ်။အလေးရကြိတ်ပါတယ်။ဟောက်ချင်တယ်ဒါခရစ်စမတ်တစ်ပဲ။ဟုတ်ပါဘူး။ဘာလဲတော့လေခက်တော့ချစ်စရာ။ဒါလည်းနားပါတယ်။ဒါအဆိုဒီသမီးကတွေ့လို့ရလား။အားလေးမချင်ဘိုင်းမပေါ့ရှင်တာတော့ပေါက်မတော့ဒါလေးပဲပေါက်သွားပါတယ်။ဆက်လာပါတယ်။ဆုံးဖြတ်ကြည့်ပြီးကျေးဇူးတင်ပါတယ်ရှင့်တတ